coolest Israel pharmacy to enjoy here. Now so much chain, don't touch here. Let's see general doll and yema. No, do ting gong lo a young song we ma. Do we turn that womb blade? She needed a jungle. No, thanks in China, general. Dinga swimming in. ဆုံးအရင်တစ်ပတ်ကကျွန်တော်ပြောခဲ့တဲ့ဒီဟားမတ်စ်နဲ့အစ္စရယ်စစ်ပွဲမှာတားတဲ့ကဘာစစ်ဖြစ်နိုင်တယ်လို့ကျွန်တော်သုံးသပ်ခဲ့တယ်။ဖြစ်နိုင်တယ်ဆိုတာကအဲ့ဒီတော့ကျွန်တော်ပြောခဲ့တယ်လို့တချို့နေရာဒီမှာเนาะအဲ့ဒီအစ္စရယ်နဲ့ဟားမတ်စ်ဖြစ်တဲ့ဂါဇာကမ်းမြောင်တွေကမှာတကယ်အကြီးကျယ်ဖြစ်ခဲ့တယ်။ဟုတ်ကဲ့အာဇာဖြိုးမင်းလာပါကျွန်တော်တို့ မြန်မာပြည်မှာလည်းယူနေတော့ဘာမှမလဲဖြစ်ခဲ့တယ်အဲ့ဒါကဘာစစ်လို့เนาะတိုင်းပြည်မှာပြည်သူပြည်သားတွေเนาะအသက်တွေဆုံးရှုံးဦးအိမ်စီးစီးနေပျက်စီးเนาะအဲ့ဒီနေရာမှာကဘာစစ်လို့တကယ်ဖြစ်ခဲ့တယ်တူထင်းလို့တူထင်းဆိုတာဘယ်လိုပြောမလဲတူចောင်းတာပေါ့ဆိုတော့ တာရက်ဘာစစ်ဆိုတဲ့နေရာမှာကျွန်တော်တို့တိထားဖို့ကအခုဒီတာရက်ကဘာစစ်ဆိုတာတကယ်ဖြစ်လာခဲ့လို့ရှင်အစိုးရင်ရအဆုံးက nuclear လက်နက်တွေပိုင်ဆိုင်တဲ့နိုင်ငံတွေကအဲ့ဒီသူတို့ပိုင်ဆိုင်တဲ့ nuclear ဘုံးတွေကိုအသုံးပြုမှာအစိုးရင်ရအဆုံးအဲ့ဒါကြောင့်မလို့ကျွန်တော်ခန့်မှန်းတာကတကယ်လို့များအစ္စရယ်နဲ့ပါလက်စတိုင်းPalestine data masih dek Hamas dia situai, dah Hamas situai jodih sepuai mah. Ayo macam orang kan mana lo, Rusia ne, Iran ne, di Asia Lebanon Arab nengen dia. Hamas kan ne tegak para Rusia lo, tegak cuma. Macam ni sura, tuduh ye Hamas ye polisi juga. Israel sura lumiu ne, Jew lumiu ne, Israel nengen, Jew nengen lo. ဒီကဘာမြေပေါ်ကနေဆောက်ဖြစ်နေတဲ့အစွန်ရောက်လာရှိတယ်။အဲ့ဒီအစွန်ရောက်လာတာကြောင့်ဖြစ်နေခဲ့ရတယ်။ဒီချိန်မှာကျွန်တော်ဟာဟာမတ်စ်နဲ့အစ္စရေးစစ်ပွဲချိန်မှာကျွန်တော်အစ္စရေးဖက်ကနေပါပြီးမှအစ္စရေးဖက်ကနေခံပြောပေးတယ်လို့တုံ့တက်တဲ့လူရှိတယ်။အဲ့လိုတုံ့တက်တဲ့လူကအဓိကအဖြစ်တော့အစ္စလာမ်ဘာသာဝင်ကျွန်တော်တို့ယူကိုပဲ။ အမှန်တိုင်းပြောလိုက်လို့ရှင်ဟာမတ်စ်ကအစ္စလာမ်ဘာသာရောအစ္စလာမ်ဘာသာပဲတုတ်တော့အခုလက်ရှိဖြစ်ပေါ်နေတဲ့အစ္စရယ်နဲ့ပါလက်စတိန်နေတဲ့ဂါဇာကမ်းမြောင်စစ်ပွဲကတကယ်ပါလက်စတိန်နဲ့ဖြစ်တဲ့စစ်ပွဲမဟုတ်ဘူးကျွန်တော်ပြောခဲ့ပြီးဒီပါလက်စတိန်ဒီနေထိုင်တဲ့ဂါဇာကမ်းမြောင်ကို 1900ကဟာမတ်စ်ကစုံမထားတယ်အုပ်ချုပ်ထားတယ်ဒီ West Bank ဆိုတဲ့အရှိတ်ဖက်ချမ်းမှာရှိတယ်နေမေပူပြီးခြေခြေတဲ့ပါလက်စတိန်နေတဲ့နေရာကိုဖာတာတွေကဥဆောင်ထားတယ်ဖာတာတွေဥဆောင်တဲ့နေရာမှာတိုက်ပွဲမရှိဘူးစစ်ပွဲလည်းမရှိဘူးနောက်ပြီးတော့ဣသရေလဒီပိုင်တဲ့နေမြေထဲမှာပါလက်စတိန်နေလည်းရှိတယ်ဂျူးဘာသာဝင်လည်းရှိတယ်ခရစ်ယာန်တွေလည်းရှိတယ်မွတ်စလင် အစ္စလာမ်ဘာသာဝင်တွေရှိတယ်ကတ္တမရှိအခုရှိတဲ့ပြဿနာကခုနကျွန်တော်ပြောသလိုဣသရေလကိုအမြင့်ပြတ်တာဖြောက်ဖြက်ခြင်းနဲ့အစွန်းရောက်သွားသည်ဒီရဲ့ဂျူးကျော်ရန်စားမှုအဲ့ဂျူးကျော်ရန်စားမှုကိုလည်းနောက်ွယ်ကနေအဓိကပံ့ပိုးပေးတဲ့နိုင်ငံကအီရန်ဒါကြောင့်လဲဆိုတော့ဣသရေလနိုင်ငံစပေါ်လာပြီးပြီးချင်းဂျုံဝါခဲ့တဲ့နိုင်ငံ ဒီကဘာမြေပြည်ပုံကနေဖြောက်ဖြက်မယ်ဆိုတာဂျုံဝါခဲ့တဲ့နိုင်ငံကအီရန်ပဲအခုဖြစ်လာတာ ਨੇ ယေမန်ဘက်ကလည်းเนาะဒီလက်နက်ကြီး ਨੇ လာပစ်တယ်အီရတ်နဲ့ဆီးရီးယားမှာရှိတဲ့အမေရိကန်စစ်တပ်တွေကိုစစ်တပ်တွေရဲ့စခန်းကိုလည်းအပစ်ခံရတယ်မစီမဆိုင်ကြည့်တကယ်တော့
ခုနကျွန်တော်ပြောသလိုအစ္စရယ်နိုင်ငံကိုကဘာအမြေပြင်မြေပုံကနေဖြောက်ဖြက်ပြစ်အောင်ပျောက်ဝေတော့အောင်တကယ်လုပ်မယ်ဆိုပြီးတော့အဲ့ဒီလှုပ်ဖို့ရည်ရွယ်တဲ့လှုပ်ဖို့ကြံစည်တဲ့နိုင်ငံခြေကနော်ရုရှားတဲ့နိုင်ငံပဲနျူကလ িয়ার လည်းနဲ့ပိုင်ဆိုင်ထားတဲ့နိုင်ငံအီရန်ဆိုတာသူနျူကလ িয়ার လည်းနဲ့ပိုင်ဆိုင်လားမပိုင်ဆိုင်လားဘယ်သူမှမသိဘူးဒါပေမဲ့နျူကလ িয়ার ဓာတ်ပေါင်းဖို့တော့တိဆောက်ထားတယ်ဒီအမေရိကန်သမ္မတဒါအိုဘားမားကတူပါကျွန်တော်ဆိုလိုတာကတကယ်ပဲအစ္စရယ်ကိုကမ္ဘာမြေပုံကနေဖြောက်ပျောက်ကွယ်သွားအောင်အမုန်းချိတ်နေဆိုရင်တော့အစ္စရယ်ကနောက်ဆုံးအနေနဲ့သူ့ရဲ့နျူကလ িয়ার လက်နက်ကိုအသုံးပြုမှာဖြစ်တယ်ဘာကြောင့်လဲဆိုတော့ကြောင်ဖိတ်ခံရတဲ့ခွေးတော်မှပြန်ကြိုက်တတ်တယ်နော်ကိုနိုင်ငံကိုလူမျိုးကိုကြောက်ွယ်သွားအောင်နော်ဖြောက်ဖြက်ကဘာမြေပုံကနေကြောက်ွယ်သွားအောင်လုတော့မယ်ဟိဆိုရင်တော့သူလဲခုကိုကိုကိုခုခံကွယ်တဲ့နေနဲ့သူရဲ့ဆွမ်းအပင်လက်နဲ့ဖြစ်တဲ့နျူကလ িয়ার လက်နဲ့ကိုအသုံးပြုမှာအဲ့ဒီခါကြလို့ရှင်နော်ပထမအဆုံးကြောက်ွယ်သွားမဲ့ပျက်စီးသွားမဲ့နိုင်ငံတွေကအဲ့ဒီအစ္စရယ်ကိုဂျုံဝါထားတဲ့နိုင်ငံတွေဖြစ်နေတယ်အဲ့ဒါကိုအမေရိကန်ကတော်တော်စိုးရင်လေစိုးရင်တဲ့အတွက်ကြောင့်မလို့အစ္စရယ်ဖက်ကနေမမမမယက်တီပဲပဲဆိုမှသူရဲ့ဟိုစစ်တပ်တီကိုဆီလွတ်တာဖြစ်တယ်တကယ်တမ်းဆိုရင်တော့အမေရိကရဲ့ယက်တီမှုကဖန်ကန်တယ်လို့ကျွန်တော်တော့နေတယ်ဒီအချိန်မှာခုနကျွန်တော်ပြောသလိုအစ္စလမ်ဘာသာဝင်ကြီးကိုဒီကတော့နာချင်းနာမယ်နာကောင်းတာမယ်မနာပါနဲ့ဒါဘာသာရေးစုပ်ပွဲမဟုတ်ဘူးအစ္စရယ်ကလည်းအစ္စလမ်ဘာသာတွေကိုလှုပ်ချန်တပ်ဖြတ်တဲ့စစ်ပွဲမဟုတ်ဘူးတကယ်မကောင်းချန်တဲ့လူတွေကအဲ့ဟာမတ်စ်တွေပဲဖြစ်နေတယ်မနေ့ကနော်တရင်တကယ်နားထောင်တဲ့လူဆိုရင်တော့ပြီးမှာပါဟာမတ်စ်ခေါင်းဆောင်တူရဲ့တားကိုတိုင်ကဟာမတ်စ်တွေရဲ့အလုတ်ကင်ပုံမကောင်းတဲ့အကြောင်းတွေသူတို့ရည်ရွယ်ချက်မကောင်းတဲ့အကြောင်းတွေကိုတရင်ကနေအကုန်လုံးဖော်ထုတ်ပစ်လိုက်တယ်နောက်ပြီးတော့အဲ့ဒီပါလက်စတိုင်းလူမျိုးတချို့ကလည်းဒီစစ်ပွဲကိုကန့်ကွက်တယ်ကန့်ကွက်တယ်ဆိုတာကဟာမတ်စ်ရဲ့အကြမ်းဖက်မှုကိုသူတို့ကန့်ကွက်တယ်ဘာကြောင့်လဲဆိုတော့ဒီဟာမတ်စ်ရဲ့အကြမ်းဖက်မှုမရှိခဲ့လို့ရှိရင်ဒီစစ်ပွဲကထဆရာအကြောင်းမရှိအစ္စရယ်ဒီကသွားပြီးရန်ဆတာလည်းမဟုတ်အစ္စရယ်ဒီကသွားပြီးတပ်ဖြတ်တာလည်းမဟုတ်အဲ့ဟာမတ်စ်ခေါင်းဆောင်ရဲ့တူပြောပြချက်ရဆိုရင်တော့သူတို့ငင်းငယ်ကတဲ့ကဣသရေလ်ဒီကိုမုန်တီးဖို့ဣသရေလ်ဒီကိုလှုပ်ကျင်တတ်ပြဖို့သူတို့တွေးထူးလုံးဆော်ခဲ့တယ်အော်ဒါမဲ့လုံးအော်ကိုချွန်မြူအိုဆိုတော့ကျွန်တော်ဆိုလိုတာကဒီဟာမတ်စ်ဒီရဲ့လှုပ်ရက်ကအကြမ်းဖက်ဆန်တယ်ဂျီနိုဆိုက်အသွင်ဆောင်တယ်အဲ့ဒါကြောင့်မလို့သူတို့ပါလက်စတိုင်းလူမျိုးကိုတိုင်တောင်းမှသူတို့ကိုမထောက်ခံဘူးဒီချိန်မှာနော်အင်္ဂလိပ်စကားမပြောနဲ့အင်္ဂလိပ်စာတောင်းမှ sentence တစ်ခုကိုကောင်းကောင်းမဖတ်နိုင်တဲ့လူကနော်လာပြီးမှအာလာမကျေနဲ့ကျွန်တော်ကအစ္စရယ်ကိုလည်းထောက်ခံတာမဟုတ်ဘူးဟာမတ်စ်ကိုလည်းထောက်ခံတာမဟုတ်ဘူးပါလက်စတိုင်းကိုလည်းနှိမ့်ချတာမဟုတ်ဘူးအမှန်တရားကိုကျွန်တော်ပြောပြပါလက်စတိုင်းပြည်သူအများစုကလည်းငင်းချမ်းကိုမျက်နှာကြားတယ်လိုချင်ကြတယ်ငင်းချမ်းချမ်းအေးချမ်းချမ်းနဲ့နေချင်ကြတယ်ဟောကဒမ်ကလုံးဆိုတော့အခုဖြစ်နေတဲ့စစ်ပွဲကတကယ်တော့အကြမ်းဖက်လှုပ်ရက်ကနေစပေါ်လာတဲ့စစ်ပွဲအဲ့ဒီအကြမ်းဖက်ကလည်းသူတို့ချီးပဲမဟုတ်ပဲနဲ့သူတို့နောက်ွယ်ကနေအစ္စရယ်ကိုမုန်တီးတဲ့အစ္စရယ်လူမျိုးတစ်မျိုးလုံးကိုနာဇီဟစ်တလာအစိုးရရဲ့လမ်းစဉ်ကျင့်စဉ်အတိုင်းဖြောက်ဖျက်ဖို့ကြံစည်ထားတဲ့ဂျူးပန်းအာထုပ်မှုတစ်ခုဖြစ်တယ်။အဲဒါကြောင့်မလို့အစ္စရယ်ဝန်ကြီး6ကဖြစ်တာနဲ့တခါတည်းကျွန်တော်တို့ကစစ်ပွဲကြီးမှာကျွန်တော်တို့ဝင်နေရပြီဆိုတာသူအချိန်ရခဲ့တယ်။ဆိုတော့အခုရက်ပေါင်း18နော်ရက်ပေါင်း18တွင်မှာ
อิสราเอลဘက်ကဒီဟားမတ်ကောင်းဆောင်ဒီကောင်းဆောင်ပိုင်းတော်တော်များများเนาะအယောက်50မကသူတို့ဒီမနေ့တရင်ရအယောက်50မကကောင်းဆောင်ပိုင်းအယောက်50မကသူတို့တုတ်နေခဲ့ထင်းချုပ်မှုလည်းတော်တော်လုပ်ခဲ့နောက်ပြီးတော့အဲ့ဒီကာဇာကမ်းမြောင်မှာရှိတဲ့အပြစ်မဲ့ပြည်သူတွေရဲ့အကူအညီတွေကိုလည်းကမ္ဘာနိုင်ငံတိုင်းကကိုယ်ငင်ပေးချင်တဲ့နိုင်ငံကဝင်လို့ရပြီဆိုတာသူတို့ကြေညာထားတယ်။ကောင်းတဲ့ချက်ပေါ့နော်။ဆိုတော့တကယ်တကယ်တမ်းဆိုရင်တော့ Israel ကိုအမြင့်တက်ချိန်မှုမယ်ဆိုတော့စစ်သွေးကြော်တွေရဲ့ကြွေးကြော်မှုနဲ့အကြံစီကတကယ်တမ်းဆိုရင်သူတို့ရဲ့ဒီလိုသူတို့တူးတူးပဲ။အားကြောင့်လဲဆိုတော့နှစ်ပေါင်း80ကြော်နော်နှစ်ပေါင်း80ကြော်အာရဗ်တိုင်းပြည်လေမှာနော်ဒီမိုကရေစီအစိုးရနဲ့ရက်တည်လာခဲ့တဲ့ဂျူးလူမျိုးတမျိုးထဲနဲ့ရက်တည်လာခဲ့တဲ့နိုင်ငံရန်သူအလေမှာသူတို့ရက်တည်တယ်ဆိုတာကောင်းကောင်းသိတယ်အဲ့ဒါကြောင့်မလို့သူတို့အစွမ်းကုန်ကာကွယ်ဖို့သူတို့ကသူတို့ကာကွယ်ဖို့ဂျူးစားအားထုတ်နေခဲ့ကြတယ်အဲ့ဒါကြောင့်မလို့ကမ္ဘာမှာအစ္စရယ်နိုင်ငံဆိုတာနော်စိတ်အင်အားအရလူအရေးမများဒီလောက်ကြည့်အများမဟုတ်ဘူးစင်ညာရထောက်မှာပါနေရမှာဖြစ်တယ်เนาะနျူကလ িয়ার နဲ့ဆိုရင်လဲဒါပိုင်ဆိုင်ဖို့ခွင့်ပြုတဲ့နိုင်ငံမဟုတ်တော့များလဲသူ့ညီသူ့ဟာနဲ့လုပ်ပြီးမှာနျူကလ িয়ার လက်နဲ့လုပ်နျူကလ িয়ার ထိပ်ဖို့တက်လုံးကြည့်ပိုင်ဆိုင်တဲ့နိုင်ငံဖြစ်တယ်အဲ့ဒါကြောင့်မလို့အီရန်တို့เนาะဆီးရီးယားတို့လေဘနွန်တို့ဆိုတာသူ့အတွက်တော့တကယ်ချမယ်သူတေကိုတေเนาะချမယ်ဆိုရင်တော့သူတို့ကတမင်းနဲ့အတွင်းသူတို့နိုင်ငံပြတ်ကိုသွားနိုင်တဲ့အဆင်မှာရှိတယ်။အဲဒါကြောင့်မလို့အခုဖြစ်နေတဲ့ဟားမတ်စ်ကြီးရဲ့လုပ်ရက်ကသူတို့တေတွင်သူတို့တူးတူးတူးဖြစ်နေတယ်ဆိုတာကျွန်တော် Facebook follower နဲ့ကျွန်တော် live နားထောင်တဲ့လူတွေကိုကျွန်တော်ပြောပြချင်တယ်။ဆိုတော့ဒီချိန်မှာဘာသာရေးနဲ့လည်းမဆိုင်ဘူး။လူမျိုးရေးနဲ့လည်းမဆိုင်ဘူး။စစ်သွေးကြော်ရက်လုပ်ရက်စစ်သွေးကြော်ရက်လုပ်ရက်ကျွန်တော်ကိုတိုင်နဲ့အစ္စရယ်ကိုမထောက်ခံတယ်လို့ဟားမတ်ကိုလည်းမထောက်ခံဘူး။အမှန်တရားကိုလည်းကျွန်တော်ပြောပြတာ။ကျွန်တော်မြင်တဲ့အတိုင်းကျွန်တော်သုံးသပ်တဲ့အတိုင်းကျွန်တော်ယူဆတဲ့အတိုင်းအမှန်တရားကျွန်တော်ထောက်ပြတာရှိတယ်။ဆိုတော့အဲ့ဒီမှာကျွန်တော်တခုပြောပြချင်တာကအဲ့ဒီဟားမတ်စစ်သွေးကြောခေါင်းဆောင်တဦးရဲ့တားကဒီမဲ့သူ့ကြီးကိုကျွန်တော်နားထောင်တယ်။သူပြောပြတာဒီကောင်းဆောင်ဒီကဟားမတ်ကောင်းဆောင်ဒီက ISIS အလံကိုအသုံးပြုနေတဲ့အပြင်သူတို့ကိုယ်တိုင်သူတို့မိသားစုကိုတော့เนาะနိုင်ငံခြားတိုင်းပြည်မှာနေထိုင်ပြီးမှသူတို့သားသမီးတွေကိုကျောင်းကောင်းတဲ့ကျောင်းတွေမှာထားပြီးမှเนาะသူတို့စားမကုန်စီးစင်ချမ်းသာတွေနဲ့ဇင်ခံနေပြီးမှငါတို့ပါလက်စတန်ဒုငေဒီကြတော့အတေခံခိုင်းတယ်ကဲနဲ့ပြခိုင်းတယ်နော်အတေခံဘုံခွေးခိုင်းတယ်လုံချံတက်ချက်ခိုင်းတယ်အဲ့ဒါတွေကိုနေအစင်နဲ့အညကျွန်တော်တို့ကိုတင်ပေးတယ်သူတို့ကလေးနဲ့သူတို့ကြတော့နိုင်ငံခြားတိုင်းပြည်မှာဇင်ခံပြီးမှနေတယ်ဆရာကျွန်တော်တို့အခုလက်ရှိတော်လှန်ရေးကိုလည်းကြီးလိုက်မယ်ဆိုတော့အဲ့လိုအခြေအနေဖြစ်နေသလားလို့ကျွန်တော်တန်ပြရဝင်တယ်ဘာကြောင့်လဲဆိုတော့အခုတော်လှန်ရေး3နှစ်ဝင်တော့မယ်ဒီချိန်မှာတော်လှန်ရေးကိုเนาะပြီမတော်လှန်ရေးပေါ့เนาะကျွန်တော် EAOSD ရှိတဲ့ Indigenous တော်လှန်ရေးတော့ကျွန်တော်စိတ်ချတယ်ကချင်ကြီးလိုက်ပါเนาะကဲအကောင်းဆောင်လေးတို့ကချင်မှာပဲရှိတယ်ချင်းကောင်းဆောင်လေးလည်းချင်းမှာပဲရှိတယ်ကြားကောင်းဆောင်လေးလည်းကြားနဲ့အနည်းဆက်ဆုံးခိုင်းလိုက်ပေါ့ကရင်လေးလည်းထူနေကောင်းမယ်ဆိုတော့အနည်းကမြေပြင်မှာတခါလေကြာရင်သူတို့ကိုယ်တိုင်စဉ်းပြီးမှကြီးကျက်ကွက်ကဲရတယ်ရေအောင်ဆောင်ပြကျွန်တော်လေးစားရတာတုတ်တော့အခုကျွန်တော်တို့မြေပြင်ကတော်လှန်ရေးရေပေါ်များရေမြင်များနော် PDF LDF များသူတို့အဖွဲ့နဲ့သူတို့ကောင်းဆောင်တော့ရှိရပါတယ်ဒါပေမဲ့သူအဲ့အဖွဲ့ဒီကနော်မင်္ဂလာပါသူတို့အဖွဲ့ဒီကမြုပ်တမြုပ်တောင်မှနော်မလွမ်းချုံနိုင်ဘူး
เนาะขยายได้กูดองมันมันท้องชุมตั้งหลบมาเปียวเนี่ยสรอกไอ้อภิอสิ NUG เนี่ยจอบยาฉะอะยะตัยมอง360จอตัยนี่ก็ตะสุตะสีแท้เนี่ยไม่อู้ส่องไหนเลยอดิตูรุโกไดก็နိုင်ငံชาติยีถั่วปีเนจะเอပြောตันเนาะบลูเปลี่ยนเลยอะคูสรอกคุณน่ะจะบอกได้ฮามัสก้องส่องเนี่ยตากาฮามัสก้องส่องดีกနိုင်ငံชาติตันตี้ดีมาဇင်းเนี่ยနေထိုင်ပြီးမှာငါတို့ပါလက်စတိုင်းလူငယ်ဒီကလေးဒီကိုကြာတော့အသေးခံခိုင်းနေတယ်အဲ့ဒါကြောင့်မလို့အဲ့စစ်သွေးကြော့ဒီကမထောက်ခံဘူးငါအဖေလည်းဒီဟာမတ်ကောင်းဆောင်ဖြစ်ခဲ့ဘူးတာလေငါကိုယ်တိုင်နဲ့ဟာမတ်ထုတ်ရှာမှုမှာနှစ်နဲ့ချီပါခဲ့တယ်နောက်ဆုံးတော့ငါမလုပ်တော့မလုပ်ချင်တော့သူတို့လမ်းစဉ်ကမှားနေတယ်တော့ဒေါ်လှန်ကြီးဆိုတာကလည်းတကယ်ပြည်သူတွေအတွက်တကယ်တိုင်းပြည်အတွက်လုတ်တယ်ဆိုရင်လုတ်တဲ့ကောင်းဆောင်ကပြည်သူနဲ့တသားတည်းရှိနေတယ်ဒေါ်လာကြီးအဖွဲ့အစည်းနဲ့တသားတည်းရှိနေတယ်သူတို့နဲ့တသားတည်းမရှိဘဲနဲ့နိုင်ငံခြားတိုင်းပြည်မှာဇင်နဲ့နေပြီးမှလုံခြုံတဲ့နေရာမှာနေပြီးမှနော်ကောင်းဆောင်လုတ်တယ်ဆိုတာကောင်းဆောင်ကောင်းဘူးသူထင်းကောင်းမဟုတ်ဘူးသူရေခြုံတဲ့ဝန်ပုံเน่บ้ามาไม่ใช่บ้าจังเลยสรอกตรุกะเล้ดิเนาะตรุสุยมิ้วต้ายหวนอวัยนี่จ้ะတော့လုံခြုံတဲ့နေရာမှာထားပြီးမှာအေးအေးဆေးဆေးเนาะနေထိုင်စားတောက်ပြီးမှာတိုင်းပြည်အတွက်လူမျိုးအတွက်အသက်သွေးချွေးသေးဆက်တဲ့ဒေါ်လှန်ကြီးတပ်ဖွဲ့ကြီးကြာတော့လိုအပ်တဲ့စုစည်းမှုကွက်ကဲမှုမလုပ်တဲ့အပြင်เนาะအသေးခံခိုင်းတယ်လို့ဖြစ်နေတာတော့အဲ့ဒါကောင်းဆောင်ကောင်းရဲ့အရေးချင်းနဲ့လုံးဝတွေ့ဖြစ်နေတယ်။ဒါကြောင့်မလို့ကျွန်တော်တို့ဒီတော်လှန်ရေး3နှစ်ဝင်တော့မဲ့အချိန်ထိမြေပြက်ချင်းတွေကဘာမှဟုတ်တိပတိနေနေစုံမမလုပ်နိုင်တာကောင်းဆောင်ကောင်းလည်းမဟုတ်ဘူးကောင်းဆောင်ကောင်းလည်းမဟုတ်ဘူးဒီကြားထဲမှာနော်ပြည်သူထောင်ပေါင်းများစွာသောပြည်သူရဲ့အသက်အိုးအိမ်စီးစီးဆုံးရှုံးပျက်စီးပေးဆက်ရပြီ။တချို့ကောင်းဆောင်တချို့ကောင်းဆောင်တွေကအခုဒီစစ်ခွဲတွေနဲ့လေပြင်းလောက်ဖို့ကြံစီနေတဲ့လူတွေရှိတယ်။တခြားမပြောနဲ့ငါတို့ချင်းထဲမှာလဲနော်ချင်းတဲ့မှာလဲအဲ့လိုတူးရီခြုံတဲ့ဝန်ပလွဲရှိတယ်ကောင်းဆောင်လို့လို့နော်နေပြီးမှဒီစစ်ခွေးတွေနဲ့တိတ်တခုစစ်သွေးနေတဲ့လူကြီးတွေရှိနေတယ်အစားတုန်းကတော့ဒီ2010 2015 2020တုန်းကတော့သူတို့ကလူမျိုးအတွက်နော်အမျိုးသားကြီးအတွက်ပါတီတီထောင်တယ်ပါတီတီဥဆောင်တယ်เนาะလွတ်တော်ထဲမှာထိုင်ဖို့မဲဆွေစီယုံတယ်နေရာရရဖို့เนาะတကယ်လူမျိုးကိုချစ်တဲ့မျိုးချစ်ပုဂ္ဂိုလ်ကြီးလို့ပြောဆိုဟောပြောလောက်ကင်ပြီးမှအခုချိန်မှာတော့စစ်ခွေးဤနဲ့เนาะကလကနောက်ကွယ်မှာလက်ဆွေးနေတဲ့အဲ့တူရီခြုံတဲ့တူရီခြုံတဲ့ဝန်ပလွေတွေရှိတယ်။ဗမာပြည်မကခေါင်းဆောင်တွေဒီမဟုတ်ဘူး။တို့ချင်းထဲမှာလည်းရှိတယ်။အဲ့ဒါမှတ်ထား။လိုအပ်တဲ့ချိန်ကျရင်ကျွန်တော်ပေါ်ထုတ်မယ်။ဒါမဲ့အခုကတော့ပေါ်ထုတ်ဖို့ကျွန်တော်မရည်ရွယ်သေးတော့မပြောသေးဘူးပေါ့နော်။ဆိုတော့ဒီတော်လှန်ရေး3နှစ်အတွင်းကျွန်တော်တို့ရလက်ကောင်းတွေမရနိုင်တဲ့အဓိကအချက်ကတော်လှန်ရေးထဲမှာပါတဲ့တော်လှန်ရေးရဲဘော်ရဲမယ်ဒီမဟုတ်ဘူးတော်လှန်ရေးကိုထောက်ပတ်နေတဲ့ထောက်ဖို့ပြည်သူဒီမဟုတ်ဘူးအဓိကတရားခံကတော်လှန်ရေးကိုဘန်းခင်းပြီးမှဘိုက်ကားအောင်စားတဲ့ကောင်းဆောင်သူရည်ချုံတဲ့ကောင်းဆောင်
နိုင်ငံခြားတိုင်းပြည်ကနေနော်အမိန့်လာပေးတဲ့ကောင်းဆောင်လေးကျွန်တော်တော့ပုံပန်နေပြောမယ်အဲ့ဒီလူကြီးပဲအဲ့ဒီလူကြီးကြောင့်ဒါကြောင့်လို့ခင်ဗျားတို့တကယ်ပဲဒီ Union of Burma ရဲ့အုပ်ချုပ်ရေးစနစ်ကိုပြောင်းလဲချင်တယ်ဆိုတော့ Union of Burma ရဲ့စစ်အာဏာရှင်စနစ်ကိုအဆုံးသတ်စေချင်တယ်ဆိုရင် Union of Burma မှာဖြစ်ပေါ်နေတဲ့ Spring Revolution မှာเนาะထောင်ပေါင်းများစွာသိန်းပေါင်းများစွာသောပြည်သူတွေရဲ့ပေးဆပ်မှုနဲ့ဆုံးရှုံးမှုတွေကိုအာဏာလို့ရှင်တော့စေတနာမြတ်တာထားလို့ရှင်တော့ခင်ဗျားမြေကုန်စီးလေးမှာတော်ဟန်ရေးတပ်ဖွဲ့တွေကိုကြီးကြပ်ကွက်ကဲမှုနဲ့ဥဆောင်မှုပေးလိုက်ဒါမှမဟုတ်ပဲเนาะတော်လိုင်းကြီးကောင်းဆောင်လို့လို့ ਨੇ ရှာနှစ်ခွက်ရှိတဲ့မွေလို့လူမျိုးဖြစ်လို့ရှင်တော့เนาะအခုကလေးကလည်းကိုယ့်အကုန်လုံးထွက်ပါနောက်ဆုတ်ပါဒီတော်လိုင်းကြီးကเนาะပြည်သူတော်လိုင်းကြီးနိုင်ကိုနိုင်ရမယ်ပြည်သူတွေကနိုင်ရမယ်ဒီတစ်ခါတော့နိုင်ရမယ်အနည်းနဲ့အမြန်ပါပဲဒါမဲ့ဒီနိုင်ရမယ့်တော်လိုင်းကြီးကိုနှင်းနေအောင်ကိုဘိုက်ကောင်နေခိုင်းရင်တော့ခင်ဗျာတော်လိုင်းရဲ့တရားခံဖြစ်သွားမယ်ဒါကြောင့်မလို့ဒီချိန်မှာတကယ်ကောင်းဆောင်ကောင်းပြည်သားချင်းနေဆိုရင်ဒီတိုင်းပြည်နဲ့လူမျိုးကိုတကယ်ချစ်တယ်ဆိုရင်ဒီပေးဆက်ပြီးသွားတဲ့ပြည်သူတိမ်ပေါင်းများစွာသောပြည်သူတွေရဲ့ပေးဆက်မှုတွေကိုနော်အမှန်တကယ်တန်ဖိုးထားရင်မြေပြင်ကိုဆင်းပြီးမှကောင်းဆောင်မှုပေးပါเนาะမြေပြင်ကိုဆင်းပြီးမှကောင်းဆောင်မှုပေးပါတော်လှန်ရေးအင်အားစုတွေကိုစုပေါင်းပေးပါเนาะစုပေါင်းတော်လှန်မှုစနစ်နဲ့ဦးဆောင်မှုပေးပါဟူတဆုထားလိုက်ဒီတဆုထားလိုက်နဲ့ဒီတော်လှန်ရေးနိုင်ဖို့လုံးဝမဖြစ်ဘူးဘာကြောင့်လဲဆိုတော့ဒီစစ်ခွဲတွေကနှစ်ပေါင်း80တိုင်းပြည်ကိုအုပ်ချုပ်မှာတိုင်းပြည်ကိုအာဏာနဲ့ချုပ်ကင်နေတဲ့အာဏာရှင်အဖွဲ့အစည်းเนาะအဲ့ဒီအဖွဲ့အစည်းကိုဟိုတစုဒီတစုနဲ့နိုင်မယ်ဆိုတာเนาะကလေးတွေတောင်မှယုံမှာမဟုတ်ဘူးအဲ့ဒါကြောင့်မလို့တကယ်တိုင်းပြည်အပေါ်စေတနာမြတ်တာထားလို့ရှင်เนาะအခုရှိနေတဲ့ဒီမကတော်ဟန်ကြီးတပ်ဖွဲ့များကိုစုစုစီစီနဲ့တပ်ပေါင်းစုတခုအောင်မှာနော်အမိန့်ဘေးစ်ကုတ်ကဲမှုတခုအောင်မှာစုစီဒီမှာဒီတော်ဟန်ကြီးကိုဤအောင်နေနဲ့လက်တွဲပြီးအမြန်ဆုံးနဲ့အဆုံးသတ်နိုင်စီစဉ်ပေးလိုက်အဲ့လိုမဟုတ်ဘဲနဲ့ဒီတိုင်းငါတို့တိုင်ပေါင်း360ကျော်ရှိတယ်ကွာအရန်တက် LDF ဒီ100ကျော်ရှိတယ်ဆုံးမနေမြင်ဒီလောက်ရှိနေပြီဆိုမှ line ပေါ်ကနေမဟုတ်ပါနဲ့တော့ပြီးသူတရားအယူမဟုတ်ပါဘူးနှစ်ကျော်မပြောဘဲငင်ခံနေရတာကလည်းခမားတို့ကိုနော်အားကိုးနေရလို့ခမားတို့ကိုလေးစားနေရလို့ခမားတို့ကတကယ့်တိုင်းပြည်နဲ့ပြည်သူအပေါ်စေတနာမြတ်တာထားတယ်ဆိုမှကျွန်တော်တို့ယုံကြည်နေကြရတယ်ပြီးသူတရားယုံကြည်မှုပြီးသူတရားအားကိုးမှုကိုတာဝန်ထားဆမ်းပါဒီတိုင်းပြည်เนาะဒီ Union of Burma ဟာတကယ်တော့အုပ်ချုပ်မှုစနစ်တာကောင်းခဲ့မယ်ဆိုရင်ကမ္ဘာတိုင်းပြည်တော်တော်များများရဲ့ထိတ်ကားတယ်ရက်တည်နေတယ်တိုင်းပြည်เนาะတဘာဝတယံဇာရနဲ့ပေါ်ချွေတဲ့တိုင်းပြည်နေချင်းစရာကောင်းတဲ့တိုင်းပြည်နော်တော်တော်ကြီးကြီးအဆအပါနဲ့ပြည့်စုံတဲ့တိုင်းပြည်ကြီးဖြစ်အဲ့ဒါကိုတုတ်တန်တဆခြင်းဖြစ်အောင်နော်စင်ရဲတွင်တဲ့မှာနစ်နေအောင်လှုပ်ဆောင်နေရတဲ့ဒီစစ်အာဏာရှင်နော်အာဏာရှင်လမ်းစီကို
ကျင့်သုံးနေတဲ့အုပ်ချုပ်ကြီးအုပ်ချုပ်သူများဒီချိန်မှာကျွန်တော်တို့ပြည်သူအင်အားနဲ့တုံးလှန်ခြေပုံးရမယ်ချင်းဒီချိန်မှာပြည်သူအင်အားနဲ့ပြည်သူရဲ့အားမှန်ကိုကောင်းကောင်းအသုံးမချပဲနဲ့ကိုကြိုးရှာဖို့နော်ကောင်းဆောင်ကောင်းဆောင်လို့မြို့လာဟန်ဆောင်ပြီးမှသူ့ရေချုံနဲ့ဝန်ပလို့လာလို့လို့ရှင်တနေ့နဲ့ခမည်းရဲ့တမိုင်းပြည်သူကြီးကတရားစီရင်လိုက်အဲ့ဒါကြောင့်မလို့ဒီချိန်မှာဒီတိုင်းပြည်နဲ့လူမျိုးပေါ်စေတနာမေတ္တာအမှန်နဲ့ကောင်းဆောင်ပေးပါပေးဆက်သွားတဲ့တော်လှန်ရေးတပ်ဖွဲ့များရဲ့အသက်သွေးချွေးတွေကိုလေးစားပါဒီတော်လှန်ရေးကြီးညံ့ညံ့ပြီးမှဒီတိုင်းပြည်ကြီးညံ့ညံ့ဖို့ဖြူတူတယ်ဒီတိုင်းပြည်ကြီးเนาะနေချင်းစပွဲကောင်းတဲ့တိုင်းပြည်ကြီးဖြစ်လာတကယ်တော့ကျွန်တော်ခဏခဏပြောတယ်အခုအချိန်ကကျွန်တော်တို့တော်လှန်ရေးလက်နဲ့ဆွဲကင်တော်လှန်ရေးစဉ်နှွေးနေတဲ့အချိန်အာနာတီဆောက်ဖို့အုတ်ထုတ်ရစ်တီဆောက်ဖို့လုံးပန်းနေရမယ်အချိန်ဟုတ်ကဲ့ပါကိုချင်းကြီးရေနာမည်တက်မပြောချင်တော့ပါအဲ့လိုလူတွေเนาะတပုံကြီးရှိတယ်ဟိုတယောက်ဆိုရင်တော့ကျွန်တော်ကို line ပေါ်ကနေဆွေးနွေးရအောင်ဆိုမှကျွန်တော်ခေါ်တယ်ရတယ်လေလို့ဆွေးနွေးရမယ်လေလို့နောက်ဆုံးကြတော့ပေါ်မလာဘူးကျွန်တော်ဖန်တယ်ထင်တဲ့ line စင်တဲ့အတိုင်းကျွန်တော်သွားတယ်အဲ့ဒါကလည်းကျွန်တော်ကိုယူပေးမှာဒီတိုင်းပြည်ဒီလူမျိုးအတွက်ဒီပြည်သူအတွက်ကျွန်တော်ပြောနေရတာကျွန်တော်တို့လက်နဲ့ဆွဲကင်တော်လှန်ရေးလမ်းစဉ်ထဲမှာရောက်နေပြီးပါတော့ဒီလက်နဲ့ဆွဲကင်တော်လှန်ရေးနဲ့ဒီအာဏာရှင်စနစ်ကိုချုပ်ငင်းသွားကျွန်တော်တို့ကအဲ့ဒါပြီးမှပဲပြည်သူကပြည်သူအစိုးရကိုတင်မြောက်မှာပြည်သူကိုကာကွယ်ဖို့ပြည်သူတပ်ဖွဲ့တွေကိုအတီးပြုတ်အောင်ခုချိန်မှာဘာမှမလုပ်ဘဲနဲ့ online ပေါ်ကနေ line ပေါ်ကနေเนาะအော်ကြီးရစ်ကျင်နဲ့ကိုကိုကိုအစိုးရခေါ်ပြီးမှတကယ်မြေပြင်မှာတော့မစင်းရဲပဲနဲ့ဒီတော်လှန်ရေးကိုဖြစ်နေနေအောင်ကြမ်းကြက်ကြံ့ကြံ့နေအောင်လုပ်နေရတယ်ကောင်းဆောင်ကောင်းနေလို့ခင်ဗျားတို့ကြောင့်ဒီတော်လှန်ရေးဖြစ်နေနေရတယ်မကြတဲ့မကြနေရဒီတော်ထိုင်ကြီးမအောင်မြင်ရင်ခင်ဗျားတို့တည်းကမယ်ဟောအဲ့ဒါကြောင့်လို့ဒီတော်ထိုင်ကြီးကိုညံ့ညံ့ပြည့်စေခြင်းလို့ရှင်တော်ထိုင်ကြီးမှာပေးဆက်နေရတဲ့ပြည်သူတိမ်ပေါင်းများစွာသောပြည်သူရဲ့ပေးဆက်မှုကိုနော်တန်ဖိုးထားလေးစားလို့ရှင်နော်တော်ထိုင်ကြီးအင်အားစုဖြစ်တည်နေအရင်ဒီတော်ထိုင်ရေးတပ်ဖွဲ့တွေကိုစုပေါင်းတော်ထိုင်ရေးနားဆိုနေတယ်။ပေါင်းစည်းလိုက်ပြီးမှ EAO နဲ့နော်ဒီ Indigenous လက်နက်ကင်တပ်ဖွဲ့တွေနဲ့ဒီအာနာရှင်စနစ်ကိုအမြန်ဆုံးချေမှုနိုင်ဖို့ဆောင်ရွက်ပေးကြပါ။ဒါမှပဲပြည်သူတွေကကောင်းဆောင်ကောင်းဆိုပြီးမှခင်ဗျားတို့မလူချင်းရင်တောင်မှကောင်းဆောင်နေရမှာတင်ပြပါအခုတော့ပြည်သူကမတင်မြောက်ပဲနဲ့ကိုကိုကိုကောင်းဆောင်ဆိုမှနော်ကောင်းကြည့်မနေကြပါနဲ့ခင်ဗျားတို့ပြောရင်တော့ပြည်သူတွေကရွေးကောက်တင်မြောက်ထားတဲ့အမလောင်းကြီးဆိုပြောဦးမှာအဲ့ဒီရွေးကောက်တင်မြောက်ထားတဲ့အစီအစဉ်က2008ခြေဦးကြောင့်အဲ့ဒီခြေဦးကိုလည်းခင်ဗျားတို့ဖျက်ဆီးလိုက်ပြီလေခင်ဗျားတို့လွတ်တော်မှာမထိုင်ခင်မှာပဲအာဏာသိမ်းခံရတယ်လေတရုံဝင်အစိုးရဖွဲ့စည်းခွင့်မရတဲ့အချိန်မှာနော်ဟုတ်ကဲ့မင်္ဂလာပါတရုံဝင်အစိုးရမဖွဲ့စည်းခင်မှာအဲ့မာလာကအာဏာသိမ်းတာလေအဲဘယ်မှာလဲခင်ဗျားတို့အစိုးရဆိုမှပြောတာခင်ဗျားတို့အစိုးရမဟုတ်ဘူးကိုကိုကိုဖွဲ့စည်းပြီးမှအဲ့ဖွဲ့စည်းတာကလည်းဒီ2008ချေကို
ချေဥလားစင်ကိုလိုက်မှနေခင်ဗျားတို့ဖွဲ့စီတယ်ဆိုတာ2008ကခင်ဗျားတို့ပဲပြောနေလေဖြတ်လိုက်လက်မခံဘူးတော့အဲ့ဆိုတော့ခင်ဗျားတို့ဖွဲ့တာက2008နဲ့ပြန်ဖြစ်နေတော့ဒီမားလာနဲ့ပါထူတော့မှာလေအဲ့ဒါကြောင့်မလို့ကိုကိုကိုအစိုးရဆိုပြီးမှလေးချင်မနေကြပါနဲ့ဒီတော်ဟန်ရင်အတော်အတွင်းမှာနော်ခင်ဗျားတို့မြေပြင်ကိုမဆင်းမဲနဲ့မြေပြင်မှာရှိတဲ့တော်ဟန်ရင်တပ်ဖွဲ့တွေကိုဥဆောင်မှုကောင်းကောင်းမပေးပေးနဲ့လိုင်းပေါ်ကနေဖုန်းပေါ်ကနေနော်အဝေးကနေလာထိန်ချုပ်တာခင်ဗျားတို့ကောင်းဆောင်အောင်လို့ကောင်းဆောင်မှုပေးနိုင်တဲ့အထွေစီလည်းမဟုတ်တော်ဟန်ရင်ဘန်ခင်းဒီမှာသမင်းရှာစားတဲ့ပုံစံဟုတ်တယ်ဦးကြီးဟုတ်တယ်အဲ့ဒါအကြောင်းမလို့တို့ကခွက်ပြောက်မှာကြောက်လို့တော်လှန်ရင်ကိုမကြန့်ကြပဲနဲ့မကြန့်ကြတင်ပဲနဲ့အချိန်ဆွေးနေကြတာတော်လှန်ရင်နဲ့ရပုံဝေရှာနေကြတာအဲ့ဒါမှာပေးဆက်နေပေးဆက်နေတဲ့ပြည်သူတွေကပေးဆက်နေရတယ်အဲ့ဒါကြောင့်မလို့ဒီတချိန်တွေဥတော်ဟန်ကြီးကပြည်သူတွေရဲ့အနိုင်ရမဲ့တော်ဟန်ကြီးဒီအာဏာရှင်စနစ်ကိုနော်ဖက်ဆစ်စစ်တပ်တွေမဟုတ်ဘူးဒီတိုင်းပြည်ကိုအာဏာရှင်စနစ်နဲ့ကြီးစိုးခြင်းနဲ့နော်ကိုအိတ်ကထဲမှာတိုင်းပြည်ရဲ့အစီအမိများကိုအကုန်ထည့်ခြင်းနဲ့အာဏာရှင်စနစ်ကိုချုပ်ငင်းသွားမဲ့တော်ဟန်ကြီးဆိုတော့ဒီတော်ဟိုင်းကိုပြည်သူတွေကနိုင်ကိုနိုင်ရမယ်မနိုင်ရှာအကြောင်းရှိဒီနိုင်ရမယ်တော်ဟိုင်းကြီးကိုမကြားကြအောင်အချိန်ဆွဲတဲ့ခေါင်းဆောင်မျိုးတော့ပြည်သူတွေကလက်မခံတော့ဒါကြောင့်မလို့တကယ်ဒီတော်ဟိုင်းကြီးခေါင်းဆောင်ကောင်ပြည်သူမျက်နှာကိုထောက်ပြီးမှပြည်သူအတွက်ပေးဆက်ခြင်းနဲ့ဥဆောင်မှုပေးခြင်းနဲ့ကောင်းဆောင်ဖြစ်ခြင်းလေဆိုတော့เนาะလုတ်တင်တာအမြန်ဆုံးနဲ့လုတ်ကြပါစီစဉ်ဆောင်ရွက်တင်တာအမြန်ဆုံးနည်းနဲ့စီစဉ်ဆောင်ရွက်ကြပါဒီနေ့အတိုင်းသွားရင်တော့เนาะနှစ်ပေါင်း20တော့အနိုင်မရဘူးခင်ဗျားတို့ကောင်းဆောင်နည်းနဲ့ဆိုရင်တော့ဒီအကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ခဏခဏပြောတယ်တော်ဟန်ကြီးဆိုတော့တော်ဟန်ကြီးလို့လောက်ဆောင်ရတယ်ထိုင်ခုံရရှိရင်းနဲ့နော်အာနာရရှိရင်းဆိုရင်တော့မေးဆွေစည်းရုံးကြပါနော်ဟိုဆက်အာနာရှင်မာလာနဲ့တွဲပေါင်းကြပါအခုကတော်ဟန်ကြီးပြီးသူတော်ဟန်ကြီးပြီးသူအတွက်တော်ဟန်ကြီးဆင်းနေနေရတာတော်ဟန်ကြီးလောက်တဲ့ချိန်မှာနော်ကျွန်တော်ဒီတမိုင်းကိုကြည့်လိုက်ပါဘူးချောက်အောင်ဆန်းကဒီတော်ဟိုင်းမှာဗာမြရခဲ့တယ်တော်ဟိုင်းကိုဘန်းခင်းတဲ့ရေဘော်တုံးချိတ်ဝင်ထဲကဟိုဘူနေဝင်ကြတော့နောက်ဆုံးတိတဲ့အတိုင်းပါပဲနော်တိုင်းပြီးရောင်းစားခဲ့ကဘာအစင်းရဲ့စုံတိုင်းပြီးဖြောင်းသူကလုပ်ပြီးမှသူနဲ့သူ့မိသားစုကြတော့ကြီးကြီးတဲ့ချမ်းချမ်းလာကြအခုလက်ရှိပြည်သူတော်လှန်ရေးတဲ့မှာလဲဘူနေဝင်းတို့ဘူနေဝင်းနိုင်စီကိုလိုက်နေတဲ့ကောင်းဆောင်ရှိရှိဒီကောင်းဆောင်တွေကြောက်မယ်ဒီလူတွေကြောက်မယ်ဒီတော်လှန်ရေးကမကြတယ်မကြတယ်ရအဲ့ဒါကြောင့်မလို့လူအရင်လဲတင်တာလဲပါဖြုတ်တင်တာဖြုတ်ပါအစားထုတ်တင်တာထုတ်ပါတော်လှန်ရေးနဲ့ညီတော်လှန်ရေးဥဆောင်မှုအဖွဲ့အစည်းကိုဖွဲ့ပြီးမှဒီတော်လှန်ရေးကိုပြည်သူမျက်နှာထောက်ပြီးမှအမြန်ဆုံးနည်းနဲ့အကောင့်ထည့်ပေါ်နိုင်အောင်ဆောင်ရွက်ပေးကြပါနောက်ဆုံးကျွန်တော် live ကိုညီကုန်းချောက်အနေနဲ့ဒီ Israel နဲ့ Hamas စစ်ပွဲကနော် Israel နဲ့ Palestine စစ်ပွဲမဟုတ်ဘူးဒီစစ်ပွဲမှာနော်ဘာသာရေးမျက်နှာနဲ့อิสราเอลมุ่งตีโกเล็กไก่ทาပြီးมาฮามาสထောက်ခံနေဆိုတော့အဲ့ထောက်ခံတဲ့လူကစစ်သွေးကြော့ပဲเนาะအစွန်းရောက်လာတာတမားပဲဝါဒီပဲเนาะအဲ့ဒါကြောင့်မလို့ကျွန်တော်ပြောနေတဲ့
live ထဲမှာကျွန်တော်ကိုဆေးတယ်လို့ပါလက်စတိုင်းကိုတကယ်စေတနာမေတ္တာထားတယ်လို့မျိုးလာပြီးမှကျွန်တော်ကိုလာဆေးတယ်လို့တကယ်တော့ခင်ဗျားတို့ပြန်လဲလာကြည့်ပါဒါပါလက်စတိုင်းနဲ့အစ္စရေးစစ်ပွဲမဟုတ်ဘူးအစွန်ရောက်ဝါဒီအဖွဲ့အစည်းကဣသရေလ်ကိုတမင်အကြမ်းဖက်နေတယ်အကြမ်းဖက်စစ်ပွဲဒီချိန်မှာကျွန်တော်ခုနပြောသလိုအဲ့ဒီအကြမ်းဖက်ဒီကနော်ပါလက်စတိုင်းပြည်သူတွေတေချေပြက်စီလာသူတို့ပြည်ဆိုင်ဘူးသူတို့ကလေးနဲ့သူတို့ဆွေမျိုးအတိုင်းမိုင်းတွေကနိုင်ငံခြားတိုင်းပြည်မှာဇင်ခံနေမှထိုင်နေကြတယ်အဲ့ဒါသူတို့ကောင်းဆောင်ရဲ့တားကိုတိုင်ကပေါ်ထုတ်နေတယ်အဲ့ဒါတော့မဖြစ်ပိတ်ဒီမှာနော်ဘာသာရေးဖိုင်းကြီးနေတဲ့ဟိုတစ်ဖွဲ့ကျွန်တော်ကလာဆေးပါအောင်အဲ့လိုမျိုးကောင်းဆောင်ရှိလို့ပဲကျွန်တော်တို့တိုင်းပြည်တော်အရင်လဲနော်မကြတိမဲ့ကြာနေရမတေတိမဲ့ပြည်သူတွေတည်နေရတယ်ပေးဆက်နေကြတယ်ဟိုဘူနေဝင်လို့သူတို့အိတ်ကတ်ထဲမှာရတဲ့ညထက်နော်စစ်မြေပြင်ကလူငယ်တွေကြတော့အသေးခံခိုင်းတကယ်တော့ဆိုရင်နော်ဒီတော်လှန်ရေးကိုတကယ်ဥဆောင်ကောင်းဆောင်ကောင်းဆောင်မှုကောင်းကောင်းပေးတဲ့ကောင်းဆောင်ကောင်းတာရှိခဲ့လို့ရှိတယ်ဒီလောက်ကြာစရာအကြောင်းရှိအခုဒီဟာမတ်စ်ရဲ့အသုံးပြုတဲ့နော်ဒုံးကြီးဒီကိုကျွန်တော်လက်လာလိုက်တဲ့အခါမှာဒုံးကြီးတစ်စင်းမှာနော်ဒေါ်လာ300လောက်ပဲကုန်တယ်သူတို့လုတ်တဲ့ရန်ဒီကလည်းနော်လက်လုတ်ရန်ကြီးပဲနီးပညာကလည်းနော်အင်မတန်လွေကိုတဲ့နီးပညာပဲအဲ့လိုမျိုးနီးပညာနဲ့နော်အကုန်ကြက်တက်တာတဲ့ဒုံးကြီးကိုအတုံးပြူမှာအစ္စရေးတိုက်ခိုက်နေကြာဟာမတ်စ်ကြီးကနော်အဲ့ဒီဒုံးကြီးကြီးကျွန်တော်တို့လူငယ်ဒီမှာတော်လှန်ရေးလူငယ်ဒီမြေဥတော်လှန်ရေးတပ်ဖွဲ့တွေကလူငယ်အများပြားဒီထွင်းလို့ရတယ်အသုံးပြုလို့ရတယ်သူတို့ဒီထွင်းနိုင်ဖို့လိုအပ်တဲ့ငွေကြေးတာကျွန်တော်တို့ကောင်းဆောင်ပိုင်းကမထောက်ပံ့နိုင်ဘူးနော်တကယ်တမ်းအဲ့လိုမျိုးဒုံးကြီးကဒီအရှိအလေပိုင်းမှာဒေါ်လာ300နဲ့ဒုံးကြီးတစ်စင်းကိုသူတို့လုံနိုင်ခဲ့လို့ရှိရင်ကျွန်တော်တိုင်းပြည်မှာတော့နော်ဒေါ်လာ50နဲ့80လို့ပြရတယ်ဒေါ်လာ50နဲ့80လို့ပြရတယ်အဲ့လိုဒေါ်လာ50နဲ့ရတဲ့ဒုံးကြီးရဲ့ဖြစ်အားကနော်ဒုံးကြီးတစ်စင်းရဲ့ဖြစ်အားကဒုံးထိပ်ဖူးတစ်စင်းရဲ့ဖြစ်အားကပေ200ပတ်ဝန်းကျင်လောက်ရှိတယ်ဒီပေ200ပတ်ဝန်းကျင်ကိုပတ်လေပေ200ပတ်ဝန်းကျင်ကောင်းကောင်းနော်ဖြစ်စင်းအဲ့လိုပြင်းအဲ့ဒါကူတာနော်ကျွန်တော်တို့လူငယ်တော်ဟန်ကြီးအဖွဲ့ကြီးကလုံနိုင်ခဲ့လို့ရှိတယ်ဒီတော်ဟန်ကြီးကချက်ချင်းပြီးနိုင်တယ်နော်ဒီကပ္ပစနော်ဒီမာလာရဲ့ကပ္ပစစိတ်ယုံတွေကိုနော်အဝေးကနေစိတ်ယုံတယုံကိုအနည်းဆုံးအဲ့ဒုံးကြီးစေစင်းနဲ့ပြလိုက်လို့ရှိရင်တော့စိတ်ယုံတစ်ခုလုံးမောမစာကြည့်သွားနိုင်တယ်အဲ့လိုထုတ်လုပ်နိုင်ဖို့လိုအပ်တဲ့ငွေကြေးကျွန်တော်တို့ဒေါ်လာကြီးတက်ပြည့်တဲ့မရောက်ခဲ့ဘူးအဲ့ဒါဘာတူကြောင့်လဲဆိုတာဥပ္ပိုလ်ဆန်းစစ်ပါအဲ့ဒါကြောင့်မလို့ဒီဒေါ်လာကြီးကိုပြန်ပြန်ပြည့်စေခြင်းမရှိတော့ဟာမတ်စ်ကောင်းဆောင်မျိုးမနေပါနဲ့တော့တကယ်သူရဲ့လက်အောက်ငေတာအတွက်အသက်ပေးတဲ့ကောင်းဆောင်ကောင်းပေးဆပ်မှုနဲ့ယက်တီပေးတဲ့ကောင်းဆောင်ကောင်းဖြစ်ပေါ်တဲ့ကျွန်တော်တို့လှုပ်ဆောင်ပေးကြပါအဲ့လိုမျိုးကောင်းဆောင်ကောင်းကျွန်တော်တို့အတိုင်းပြည်အတွက်လိုအပ်နေတယ်နော်အဲ့လိုမကောင်းဆောင်နိုင်ခဲ့လို့ရှိရင်ကိုယ့်ကိုယ်နှုတ်ထွက်တာစစ်မြေပြင်မှာကောင်းဆောင်လူငယ်ကောင်းဆောင်တွေတပုံကြီးရှိတယ်သူတို့ကိုတောင်းပေးလိုက်ပါဟုတ်ကဲ့ကိုဥရွှေမောင်ဥရွှေအာဥရွှေမြရလားဥရွှေမောင်ဟုတ်တယ်ကောင်းဆောင်ဒီမှာတလာရှိတယ်ဆိုတာ
ထင်သာပေါ်နေတာပဲအဲ့လိုမျိုးဒလိုင်ရှိလို့ကိုကျူးရှာတမရှိလို့နေဝင်လို့ကောင်းရှိလို့ဒီတော်ဟန်ရေးကြံကြံလေးရတယ်ဟုတ်တယ်ပါလို့လို့တကယ်ပဲဒီကောင်ဒီကြောင့်ကျွန်တို့ပြည်သူတွေပေးဆက်နေရတာတော်ဟန်ကြီးလူငယ်တွေအသက်ပေးနေရတာအခုကြည့်လိုက်ပါဒီ2လ3လအတွင်းသူတို့ရဲ့လှုပ်ဆောင်ချက်တွေအမှန်ကန်လို့အမှန်တရားကိုကျွန်တော်တို့ထောက်ပြနေတဲ့ချိန်ကျတော့သူတို့ဘာလုပ်နိုင်ခဲ့လို့တုန်းဒီတော်ဟန်ကြီးလည်းငြိမ်သွားတာပဲလေဘာကြောင့်လဲတချို့တွေကတော့ပြောမယ်ကျွန်တော်တို့ထောက်ပြတဲ့လူတွေကိုအပြစ်ပုံချချက်ပုံချနေတယ်တကယ်တော့ကျွန်တော်တို့ထောက်ပြတဲ့အဖြစ်လားကောင်းဆောင်သူ့ရည်ချုံတဲ့ဝန်ပလူကိုကောင်းဆောင်ကြတော့ချင်းအပေါ်နေတာဒါကြောင့်မလို့ကျွန်တော်တို့ຫນွေဥတော်ဟန်ယူကိုမြန်မြန်အဆုံးအစစ်ချင်းလို့ရှိရယ်ကောင်းဆောင်မှုနေရာကနေเนาะလှုပ်ရှားနေရတဲ့နေရာယူထားတဲ့လူကြီးများတကက်လူအပ်တဲ့ကောင်းဆောင်မှုပေးကြပါမြေပြင်တော်ဟန်ယူအဖွဲ့ရင်းနဲ့မြေပြင်တော်ဟန်ယူတပ်သားတွေနဲ့เนาะတပ်သားတွေနေပြီးမှလူအပ်တဲ့ကောင်းဆောင်မှုပေးကြပါစီစီမှုเนี่ยဆောင်ရွက်မှုတွေပေးကြပါဒါမှပဲဒီတော်ဟန်ရင်းနဲ့ပြည်နိုင်တယ်ကျွန်တော်တိုင်းရင်းသားနေပြည်ဒီ indigenous နေနေမှာတော့ဘာမှပြောဆရာမလို့ကချင်ကြီးလိုက်ပါအေးစေးပါတိုင်းပြည်လုံးတခါတည်းဒီတော်ဟန်ရင်းဆင်းနေနေဆိုတော့သူကအတင်းချင်းချင်းလဲထုံနေကောင်းပဲကရင်လဲထုံနေကောင်းပဲဒါပေမဲ့ကရင်ထဲမှာတော့ဒီတချို့တပ်မဟာတွေကစစ်ခွေးနေနဲ့ပေါင်းချင်တယ်လို့ပြောရှိတာပေါ့ကရဆိုရင်လည်းပြောဆရာလိုအပ်တာကဒီပြည်မအထက်ကတတိပြောလိုက်လို့ရှင်တော့တိုင်း6တိုင်းထက်ကစကိုင်းတိုင်းမပါဘူးပေါ့။ဒါကြောင့်တို့ကျွန်တော်သိတဲ့အတိုင်းပဲလေ။ကျွန်တော်စကိုင်းတိုင်း6ဆုံးမနိုင်တာကျွန်တော်ခေါင်းဆောင်မှုကောင်းလို့မဟုတ်ဘူး။မန္တန်ပြောလိုက်လို့ရှင်တော့ခရိုင်နဲ့ရှင်လေးရဲ့ဥပပါဝင်မှုကြောင့်ပဲ။ဂျန်နဲ့တိုင်းနေကြည့်လိုက်ကျတော့ဒါဒီကိုအခွင့်ကောင်းယူမှာငါတို့လုတ်ခဲ့တယ်ဒီလိုလုတ်ခဲ့လို့ဒီလိုဆုံးမမှုနေနေရခဲ့တယ်ဆိုလာမဟောနေတော့နောက်ဆုံးကျွန်တော်ပြောချင်တာကဟာမတ်စ်လို့နော်ဘသူတေးတေးငတေးမှာပြီးရောဆိုတဲ့ကောင်းဆောင်မှုမျိုးနဲ့ကျွန်တော်တို့တော်လှန်ရေးကိုကောင်းဆောင်မှုမပေးပါနဲ့နော်ဒီတော်လှန်ရေးမြန်မြန်ပြီးမြောက်အောင်ဒီတော်လှန်ရေးမြန်မြန်အဆုံးတက်နိုင်အောင်နော်ကောင်းဆောင်မှုမပေးရင်တော့နေရာပေးပေးပါကောင်းဆောင်ကောင်းတွေတပုံကြီးရှိတယ်သူတို့ကိုနေရာပေးလိုက်ပါဒီတော်ဟန်ကြီးကိုဘန်းခင်းပြီးမှနော်စီးပွားမရှာပါနဲ့ဒီတော်ဟန်ကြီးကိုအမျက်မထုတ်ပါနဲ့ဆိုတော့ကျွန်တော်ဒီကနေတောင်းဆိုချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်နော်နောက်လည်းပြန်ဆောင်ကြတာပါ